မင်္ဂလာပါဗျာကျွန်တော်ရော်နေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့သူမရဲ့ကိုရင်ကိုရာကိုဝင်ရောက်ဆွတ်ဖက်လွန်းတဲ့ခင်မွန်တဲ့ကိုပင်ကြောင့် Facebook အကောင့်ကိုဆက်လက်အသုံးမပြုတော့ဘူးလို့ဆိုလာခဲ့တဲ့မင်းသမီးနှိုင်းရှင်မြင့်မို့အကြောင်းကိုဖော်ပြပေးပါမယ်။တရုတ်ဆောင်နှိုင်းရှင်မြင့်မို့ကတော့ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေများစွာကိုရိုက်ကွင်းရင်းနဲ့အမှုပညာလောကမှာနေရာတနေရာရရှိပိုင်ဆိုင်ထားတာဖြစ်ပါတယ်။နိုင်ရှင်မြင့်မို့ဟာဒီနေ့မှာတော့သူမရဲ့ကိုရင်ကိုရာကိုဝင်ရောက်ဆက်ဖက်လွန်းတဲ့ခင်မွန်တဲ့ကိုပင်ကြောင့် Facebook အကောင့်ကိုဆက်လက်အသုံးမပြုတော့ဘူးဆိုပြီးပြောပြခဲ့ပါတယ်။နိုင်ရှင်မြင့်မို့ကတော့ follower 5,000 ကျော်ရှိတဲ့နိုင်ရှင်ဆိုတဲ့အကောင့်ကိုကျမရဲ့ခင်မွန်တဲ့ကကျမသဘောမတူပဲနောက်ဖုန်းတစ်လုံးဖွင့်ပြီးတော့ဝင်သုံးတာ။ကျမတင်တဲ့တချို့ post တွေဖျက်ပြတာ၊သူတင်နေတဲ့ post တွေကိုတင်ထားတာ၊ CV မှာကျမရဲ့တချို့သောအပေါင်းအသင်းမိဘညီမတွေနဲ့အဆက်အသွယ်လုပ်လို့မရအောင်ဘလို့တာ။ဝင်ရောက်ပြောဆိုတာတွေရှိနေတာတွေကြောင့်ဒီနေ့ကစပြီးတော့ဒီကောင်းကိုကျမနှိုင်းရှင်မြင့်မို့သုံးဆွဲခြင်းမပြုတော့တဲ့ကြောင့်အသိပေးအပ်ပါတယ်ရှင်ဆိုပြီးတော့သူမရဲ့ Facebook စာမျက်နှာမှာပြောပြလာခဲ့ပါတယ်။နှိုင်းရှင်မြင့်မို့ကတော့သူမရဲ့ Facebook စာမျက်နှာကိုဝင်ရောက်ဆက်ဖက်ပြီးတော့အသုံးပြုပါလူချင်းရလုပ်တဲ့ခင်မုန်းတဲ့ကိုပင်ကြောင့်လက်ရှိအသုံးပြုနေတဲ့နှိုင်းရှင်အကောင့်ကိုဆက်လက်အသုံးပြုတော့မှာမဟုတ်ဘူးလို့ပပွင့်လင်းလင်းအသိပေးလာခဲ့တာဖြစ်ပါရဲ့ရှင်။နွန်းနိုမေဟာအမှန်တကယ်ကွာရှင်းခဲ့ဖို့သူဖြစ်တယ်လို့တိတိကျကျပြောလာတဲ့သူမတို့ဇနီးမောင်နှံကိုကွာရှင်းပေးခဲ့ရတဲ့ဆိုတဲ့ရှင်းနေချောင်းကိုဖော်ပြပေးပါမယ်။ Miss Universe မြန်မာ2023ရဲ့ Four Runner at Solution ဖြစ်တဲ့နွန်းနိုမေဟာဆိုရင်လက်ရှိမှာပုံကိုရည်ရအကြောင်းကိစ္စတွေနဲ့ပြဿနာတချို့ဖြစ်နေရတာဖြစ်ပါရဲ့။နွန်းနိုမေနဲ့ပတ်သက်ခဲ့ဖို့တဲ့ကိုကျော်ဦးဆိုသူရဲ့ဇနီးအောင်ဖြစ်သူဒေါအေဂရီဝင်းကနွန်နိုမေရဲ့အတိတ်အကြောင်းအရာတွေဆိုပြီးတော့မီဒီယာကနေတက်ဆင်တိုင်းနိုင်ငံလုံးကိုဖွင့်ရလာခဲ့တာဖြစ်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့နွန်နိုမေကဒီနေ့မှသူမနဲ့ဦးချုံဦးတို့ဟာဦးချုံဦးကွာရှင်းပြီးလွတ်လပ်နေတဲ့အချိန်မှသာတွေ့ပြခဲ့တာဖြစ်ပြီးသူမအနေနဲ့ပရမအိမ်အောင်ရှိတယ်ဆိုတာမဟုတ်မှန်ဘူးဆိုပြီးတော့မီဒီယာကနေအင်တာဗျူးဖြင့်ကြားခဲ့ပါတယ်။ဒီအင်တာဗျူးဗီဒီယိုကို Venus Venus account ပိုင်ရှင်ကပြန်လည်မျှဝေခဲ့ပြီးညီမလေးပရိသတ်တွေကိုယူသားပါကိုဘွားအမှန်ကရှက်စရာမလိုဘူးလိန်နေတာကသာရှက်စရာပါနွန်နိုမေတို့နေမယားကိုကွဲပေးခဲ့တဲ့ရှင်နေကကျမကိုယ်တိုင်ပါပဲပြဿနာတွေစတက်ခရေကကြီးပြစ်တယ်ဟိုဘက်ဒီဘက်အကုန်လုံးကိုဘာလို့လဲဆိုတော့ဘာများသူတို့ထပ်ပြစ်အောင်မလဲဆိုပြီးစောင့်ကြည့်နေကြတာဆိုပြီးတော့ Facebook လို့မဟုတ်ကွန်ရက်မှာရေးသားခဲ့ပါတယ် Venus Venus account ပိုင်ရှင်ကတော့သူမဟာနွန်နိုမေရဲ့ပထမအိမ်တော်နဲ့ကွာရှင်းပေးခဲ့ဘူးတယ်ဆိုပြီးတော့အတိအကျပြောလာခဲ့တာဖြစ်ပါတယ်။နွန်နိုမေတို့ရဲ့ပြဿနာကတော့ကာယကံရှင်တွေကသာအမှန်တရားကိုအသိဆုံးဖြစ်မှာပါ။ဒီနေ့မှာတော့နိုင်ငံကိုစားပြုမေကိုအားပေးနိုင်ဘူးလို့ဆိုလာတဲ့အတွက်ကြောင့်စစ်မကောင်းဖြစ်ရတယ်လို့ဆိုလာတဲ့အမရာဘုံအကြောင်းကိုဖော်ပြပေးပါမယ်။စတေမာရ14ရက်နေ့ကတော့ Miss Universe မြန်မာ2023အခမ်းအနားကတော့အအောင်မြင်မြင်နဲ့ကျင်းပပြီးစီးခဲ့ပြီလို့ဖြစ်ပါတယ်။ Miss Universe မြန်မာ2023ဆိုအဖြစ်နဲ့တိုင်းတောင်မြို့ကိုစားပြုအလှမယ်အမရာဘိုကစွခုရရှိပိုင်ဆိုင်ခဲ့တာလည်းဖြစ်ပါတယ်။ဝင်းနှဆုရရှိခဲ့တဲ့အမရာဘိုက2023ခုနှစ်နိုဘာလအတွင်းမှာ SRV ရောနိုင်ငံမှာနိုင်ငံပေါင်း80ကျော်နဲ့ကျင်းပပြုလုပ်မဲ့82ကြိမ်မြောက်မစ်ဆူနီဘတ် 2023 ပြိုင်ပွဲမှာအမေမြန်မာနိုင်ငံကိုစားပြုပြီးတော့ဝင်ရောက်ရှင်ပြိုင်သွားမယ်လို့လည်းသိရပါတယ်။ဒါပေမဲ့လည်းအမရာဘိုကတော့နိုင်ငံကိုစားပြုမယ်ကိုအာမပေးနိုင်ဘူးလို့ဆိုလာတဲ့အတန်လေးကြားရတဲ့အတွက်စစ်မကောင်ဖြစ်ရတယ်လို့ဝန်ထဲစွာနဲ့ပြောပြခဲ့ပါတယ်။မြန်မာနိုင်ငံကိုကိုစားပြုသွားရတော့မယ်အချိန်မှာကိုနိုင်ငံကမယ်ကိုအာမပေးတော့ဘူး။ထိုင်းကမယ်ကိုပဲအာပေးတော့မယ်ဆိုတာကတော်တော်ကိုဝန်ထဲရပါတယ်။အမရာမှာအများကြီးလိုအပ်ချက်တွေရှိနေသေးပေမဲ့လည်းတိခန့်ပြီးတော့ချိန်ပေးကြပါ။အမရာအကောင်းဆုံးကြိုးစားနေတာပါ။တနိုင်ငံလုံးကပေးတဲ့အားနဲ့နိုင်ငံရဲ့ခြားကိုတယောက်တည်းသွားရမှာကြောင့်တိခန့်ပြီးတော့ချစ်ပေးဖို့အကူအညီတောင်းပါတယ်လို့အမရာဘုံကပြောပြလာခဲ့တာဖြစ်ပါတယ်။ကိုယ်နိုင်ငံအမေကိုအာမပေးတော့ဘူးလို့ထိုင်းရမေကိုပဲအာပေးတော့မယ်လို့အဲ့လိုမျိုးတွေ့တဲ့အချိန်မှာအမစိတ်မကောင်းဖြစ်မိရဲ့ရှင်။ဟိုဒီ fashion locker ကဒီ fashion locker ပဲဖြစ်ဖြစ်ဒီနိုင်ငံမှာ model industry ပဲဖြစ်ဖြစ်ဒီ industry တစ်ခုတိုးတက်ဖို့ ਆ ပေါ့နော်။ဒီ industry တွေကလူတွေရပဲပံ့ပိုးရတာပါရှင်။ဘာလို့လဲဆိုတော့ဒီ fashion locker ကိုလုပ်တဲ့ချင်းလဲဆိုဒီ fashion fan တွေရပဲပြောမှုဆိုမှုမိမှုထိုင်မှုမှန်ကန်မှုလို့ရယ်ဒီ fashion locker ယူတော့တိုးတက်စေချင်တဲ့ဟို fashion fan လည်းဖြစ်နေတယ်ငါတို့ကိုယ်နိုင်ငံ miss ကိုအားမပေးနိုင်ဘူးငါတို့သဘောမကျလို့မလားလို့ဆိုတော့
သူများနိုင်ငံတွေမှာရှင်ကိုအားပေးရဲ့ miss ကိုအားပေးရဲ့ဒါပေမဲ့ပြိုင်ပွဲမှာသူတို့ရရှိသွားတဲ့ result ကိုလည်းလက်ခံကြပါရဲ့အကုန်လုံးကဆက်လက်ပြီးတော့ဟိုပင်မှာဇနီးနဲ့တာကိုလေဘင်းကိုဓာတ်နဲ့ခေါက်ကမိမိကိုယ်ကိုကျိုးဆွဲချအဆုံးစီရင်ခဲ့တဲ့ဆွေကြောင့်ကိုဖော်ပြပေးပါမယ်ကချင်ပြည်နယ်မုံကြီးမြို့နယ်ဟိုပင်မြို့မှာအမျိုးသားတဦးကတော့သူ့ရဲ့ဇနီးဖြစ်သူနဲ့တာဖြစ်သူကိုဓာတ်နဲ့ခေါက်ခဲ့ပြီးတဲ့နောက်မိမိကိုယ်ကိုကျိုးဆွဲချကွယ်တော်မှုစက်တင်ဘာလ16ရက်မနက်2နာရီလောက်ကဖြစ်ပွားခဲ့ကြောင်းဒေသခံတွေထံကသိရပါတယ်ဇနီးဒေါ်အေးအေးမေဟာနေအောက်ထပ်အဝင်ဝါမှာဝဲဘက်ပါမှာ6လက်မကန့်ပြက်ရှဒဏ်ရာတစ်ချက်လက်ဝင်းမှာ6လက်မကန့်ပြက်ရှဒဏ်ရာ3ချက်ရရှိခဲ့ပြီးပက်လက်အနေထားနဲ့ကွယ်လွန်ကတားဖြစ်သူမောင်ဝေရန်ထက်ကလည်းပဲလေကုန်းမှာ6လက်မကန့်ပြက်ရှဒဏ်ရာစွန့်ရဒဏ်ရာကိုရရှိပြီးတော့နေရင်အောက်ခအိမ်ခန့်အတွင်ထုတ်တန်းမှာဥကြုံလင်းမျိုးကတော့ပစိုးကိုအသုံးပြုလျက်ကျိုးဆွဲချကွယ်လွန်နေတာကိုတွေ့မြင်ရကြောင်းပြောပါရယ်စွေရဒံရရရှိတဲ့သားဖြစ်သူမောင်ဝေရန်ထက်နဲ့ကွယ်လွန်တဲ့ဇနီးမောင်နှံကိုမွန်ကြီးခရိုင်ပြည်သူစေယုံကိုပို့ဆောင်ထားကြောင်းလည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ရန်ကုန်မှာ MGEV ကားတွေနဲ့တက္ကစီဝန်ဆောင်မှုပေးမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်မြို့တွင်မှာကီလိုတက္ကစီခရုကနေ MGEV ကားတွေနဲ့အခုလကုန်ပိုင်းမှာတက္ကစီဝန်ဆောင်မှုပေးမယ်လို့သိရပါတယ်။ကီလိုတက္ကစီခရုကတော့ရန်ကုန်မြို့တွင်ခီးစဉ်တွေအတွက် EV ကားကုမ္ပဏီတစ်ခုဖြစ်တဲ့ MG နဲ့လက်တွဲကအခုအစီအစဉ်ကိုဆောင်ရွက်ခဲ့တာဖြစ်ပြီးတော့ဆက်လက်လက်တွဲလုံဆောင်မဲ့အစီအစဉ်တွေကိုလည်းဆွေးနွေးနေတယ်လို့သိရပါတယ်။ကီလိုတက္ကစီခရုရဲ့ founder ဖြစ်သူကိုလင်းကတော့အခုလပိုင်းကုန်ရက်စဖြစ်မယ်လို့ထင်တယ်။ရက်တိကျသတ်မှတ်ပြီးရင်ကြေညာပေးမယ်။MG နဲ့တွဲပြီးလုပ်တဲ့သဘောပေါ်ကားကတော့တည်တဲ့အတိုင်းပဲအရန်ကောင်းတဲ့ premium grade ပေါ့။ခီးတဲ့တွေကိုစီးစစ်ခြင်းနဲ့ကျွန်တော်တို့ကိုယ်တိုင်လည်းစမ်းမောင်းကြည့်မှာပေါ့မော်ဒယ်က MG5 ဖြစ်မယ်လလော့စင်ကား2စီးနဲ့မေးဆက်တဲ့အနေနဲ့ကား2စီးနဲ့တလား2လားလောက်ပုံမှန်ထက်ငွေကျပ်9000ထက်ပိုများမယ်ဆိုပေမဲ့ကား2စီးနဲ့တလား2လားလောက်ဝန်ဆောင်မှုပေးပါမယ်ဈေးကအစားကကြီးညာထားတာကပုံမှန်ထက်9000လောက်ပိုများမယ်ဆိုပေမဲ့အခုအဲ့လိုမလုပ်တော့ပဲကျွန်တော်တို့ပုံမှန်ယူနေကြအတိုင်းပဲယူဖို့ဆုံးဖြတ်ထားတယ်နောက်ထပ်ကား10စီးလောက်ဖြစ်လာဖို့လည်းရှိမယ်လို့ဆိုပါတယ်ကီလိုတက်စီဂရုကတော့မြန်မာနိုင်ငံမှာကီလိုနဲ့ဝန်ဆောင်မှုပေးတဲ့အဖွဲ့တစ်ခုဖြစ်ပြီးတော့2018ခုနှစ်ကလေးကတည်ထောင်ထားတာဖြစ်ကအခုချိန်မှာတော့ကားစီးရေတရားဝင်ကျင်နဲ့ဝန်ဆောင်မှုပေးနေတယ်လို့လည်းသိရပါတယ်ရှင်ဆက်လက်ပြီးတော့ဒေါင်းဟာသူရေးပေးတဲ့တခြင်းနဲ့ပတ်သက်ပြီးတော့လေးစားမှုရှိစွာအလုံးလောက်ကိုင်းတဲ့အကြောင်းချီးကျူးလာတဲ့ဆိုတော့ကြားပေါက်အကြောင်းကိုဖော်ပြပေးပါမယ်နိုင်ငံရေးပဋိပက္ခတွေဖြစ်တဲ့အခါမှာအမှုပညာရှင်တချို့ကတော့ကိုယုံကြည်ရလန်းကိုရဲရဲဝံရှောက်လန်းခဲ့ကြတာတွေ့ရပါတယ်တရုတ်ဆောင်ဒေါင်းကလည်းသူ့ရဲ့အောင်မြင်နေတဲ့မင်းသားဘွားကိုဆွံ့လို့ပြီးတော့တော်လိုင်းအလုပ်တွေကိုပဲလုပ်ကိုင်ကသူ့ရဲ့အမှုပညာကိုလည်းတော်လိုင်းလုပ်ငန်းတွေအတွက်အသုံးချနေတာဖြစ်ပါတယ်စက်တင်ဘာလ16ရက်နေ့မှာတော့ဒေါင်းဟာတချင်းသစ်တပုတ်ကိုထွက်ရှိတော့မှာဖြစ်ပြီးတော့အဆိုပါတချင်းရဲ့တရင်ဖြစ်သူကြားပေါက်ကဒေါင်းနဲ့ပတ်သက်ပြီးချီးကျူးစကားဆုခဲ့ပါတယ်ကြားပေါက်ကတော့ This song and produce for Dawn will be out tomorrow ဒေါင်းအတွက်ကျွန်တော်ရှင် produce လုပ်ထားတဲ့တချင်းမနက်ဖန်ထွက်မယ်ထင်တယ်နောက်ဆုံးတွေ့တော့ကရိုက်ဖြစ်တဲ့ပေါ့ဒီပုံမရိုက်ခင်လားရိုက်ပြီးလားမသိဒေါင်းကတပုတ်ရေးပေးမလားမေးတယ်အခုအဲ့ဒီတချင်းထွက်ဖို့အစဉ်သက်ဖြစ်ပါပြီသူ့မှာတချင်းထွက်ပြီးရင်လည်းနောက်ဆက်တွဲအစီအစဉ်တွေရှိပါတယ်တဲ့တချင်း produce လုပ်နေတဲ့အချိန်သူနဲ့ကျွန်တော်အချိန်နှိဝဲလောက်ပါပါတယ်ကျွန်တော်အားတဲ့အချိန်ပဲခြင်းမစို့အားချက်တချင်းကိစ္စပြောတိုင်းချက်ချင်း reply လာတာအံ့ဩရတယ်လို့အလို့အပေါ် respect ရှိတာသိရတယ်ဒီကောင်မအိပ်ဘူးလားမသိဘေးကတရားကိုတော့ခရော့မနေတော့ပါဘူးဆိုပြီးတော့အမှတ်တရပြောပြခဲ့ပါတယ်။ကြားပေါက်ကတော့ဒေါင်းကိုအလုံးနဲ့ပတ်သက်ပြီးလေးစားမှုရှိတာကိုအံ့ဩရတဲ့အကြောင်းချီးကျူးလာတာဖြစ်ပါတယ်။ဒီနေ့မှာတော့ရင်သွေးရှူဖို့အမျိုးသားထံပတ်ဝန်းကျင်ကသူတွေကဖိအားပေးကြတဲ့အကြောင်းစိတ်မကောင်းစွာနဲ့ပြောပြလာတဲ့တရုတ်ဆောင်မြတ်သူအကြောင်းကိုဖော်ပြပေးပါမယ်။တရုတ်ဆောင်မြတ်သူကတော့ဇလန်းတွဲတွေနဲ့နာမည်ရှာခဲ့တဲ့မင်းလေးတစ်လက်ဖြစ်ပါတယ်။မြတ်သူကတော့အခုဆိုရင်အိမ်တော်ရှင်မတစ်ယောက်ဖြစ်နေတာဖြစ်ပြီးအမှုပညာအလုပ်တွေကိုလည်းရှင်းနာထားကအွန်လိုင်းလက်ဆေးကိုလည်းရောင်းချပေးနေတာဖြစ်ပါတယ်။အရာသက်တနည်းနေပါရှိလာပြီဖြစ်တဲ့မြတ်သူတို့ဟာသူမအနေနဲ့ရင်သွေးယူဖို့မစင်စားမဆုံးဖြတ်ရသေးပေမဲ့ပဝင်းကျင်ကသူတွေကဖိအားတွေပေးကြတဲ့ကြောင့်အခုလိုရှင်းပြခဲ့ပါတယ်မြတ်သူတို့ဇနီးမောင်နှံကတော့အခုဆိုရင်နှစ်ယောက်တည်းတာရတဲ့အိမ်တော်တစ်ခုကိုတိစောက်ထားပြီးတော့ကန်တရားကပေးလာခဲ့ရင်တော့ရင်သွေးလေးကိုယူပြမှဖြစ်တယ်လို့အင်တာဗျူးပီဒီယိုမှာဖြေကြားခဲ့တာဖြစ်ပါတယ်ရောကြားရပြီးရင်ကလေးယူဖို့ကကာယကံရှင်အိမ်တော်တွေဆုံးဖြတ်ရတာလားပဝင်းကျင်ကဆုံးဖြတ်ရတာလားယင်အရန်ဆူကြတော့ကြောက်လာလို့ပါယောက်ျားကတော့အဲ့လောက်မဆူဘူးဆိုပြီးတော့ပြောပြလာခဲ့ပါတယ်ဆက်လက်ပြီးတော့ Miss Universe ကြောင့်ဆရောလှရောပင်ပန်းခဲ့တဲ့မြောက်ကိုခဏတာအနားယူပြီးတော့အရင်လိုပွားပွားလွတ်လပ်မှုတွေနဲ့ပြန်လာခဲ့ပါမယ်ဆိုတဲ့ဒီအကြောင်းကိုဖော်ပြပေးပါမယ်မော်ရယ်တယောက်ဖြစ်တဲ့အောင်မြင်နေသူဒီကတော့သူမရဲ့အလှမဲ့ဖြစ်ခြင်းနဲ့အိမ်မက်ကိုအကောင့်ထဲပေါ်ဖို့မစ်ယူနီဘတ်မြန်မာပြိုင်ပွဲမှာပါဝင်ရှင်ပြိုင်ခဲ့ပါတယ်။ဒါပေမဲ့လည်းစိတ်မကောင်းစွာနဲ့ပဲ first runner ဆုနဲ့ပဲ G
ကျင်းနေခဲ့ရတဲ့ဒီဟာသူမအနေနဲ့ကံကြောင်းမလားလို့ဖြစ်ချင်တဲ့အိမ်မက်ကိုမဖြစ်စေနိုင်ခဲ့ဘူးလို့အခုလိုပြောပြခဲ့ပါတယ်။ဒီကတော့ဒီရဲ့အိမ်မက်နောက်ကိုလိုက်ဖို့စူးစမ်းခဲ့တဲ့မစ်ဆူနီဘတ်မြန်မာဂျာနီလေးကတော့ဒီမှာပြန်ဆောင်ခဲ့ပါပြီ။ဆွေးရရှိခဲ့ကြတဲ့ဒီရဲ့ညီမလေးတွေကိုလည်း congratulation ပါ။ဒီကိုချစ်ချစ်ခင်ခင်ရှိပေးကြတဲ့ညီမငယ်32ယောက်လုံးကိုမတ်ဒီကအရင်ချစ်တယ်နော်။ဒီရဲ့အိမ်မက်နောက်ကိုစူးစမ်းပြီးလိုက်ခဲ့ပေမဲ့ကံအကြောင်းမလားလို့မဖြစ်စေနိုင်ခဲ့ပါဘူး။ဒီလိုလိုက်ခဲ့တဲ့အချိန်မှာလည်းဒီတယောက်တဲ့အင်အားနဲ့တော့မရောက်နိုင်ပါဘူးဒီအတွက်ဒီကိုအားပေးကြတဲ့ပရိသတ်တွေကိုအထူးကျေးဇူးတင်ကြောင်းနဲ့ဒီနေရာကနေဦးစွာပြောချင်ပါတယ်အားလုံးရဲ့ဆန္ဒကိုမဖြစ်စေပြနိုင်ခဲ့လို့လည်းဒီတောင်းပန်ပါတယ်ဒီရဲ့အခေတ္တတလျှောက်မှာစတင်တဲ့အချိန်ကကကိုညီပေးခဲ့ကြတဲ့ကိုဝင်းထံကိုညီဟဲ့သူတို့နှစ်ယောက်ကြောင့်ဒီပြန်ပွဲပြန်ပြစ်တာပါဒီအတွက်အမြဲတမ်းရှိပေးခဲ့တဲ့ကိုကြီးတီဟာကျော်ဒီကိုယုံကြည်စွာရေးချဲ့ပေးခဲ့တဲ့မစ်ဆူနီဘတ်မော်လမြိုင်စီးတီးဒါရိုက်တာမှတ်ကဲမော်လမြိုင်ကဆရာလှအောင်စွန်ကိုဟန်စွန်မဝဲစုံတွေပို့ပေးတဲ့ MT Mon Traditional Drug ဒီကိုကတ်ဝတ်နဲ့ပတ်သက်လို့သင်ပေးခဲ့တဲ့ပူနီကာဖော်ဖာနဲ့ဆရာကိုအောင်ပိုင်ဒီကိုအမြဲအကြံဉာဏ်တွေပေးခဲ့သင်ပြပေးခဲ့တဲ့ကိုဆိုင်ဒေလီဘရိုက်ကိုဖြိုးဝင်ရန်အောင်ဆရာအာကာမောင်မောင်ဓာတ်ပုံတွေကိုအလှဆောင်ရှယ်ကိုပေးခဲ့တဲ့ဓာတ်ပုံဆရာကိုအောင်စွန်ကိုကြီး Love Sick တက်ဒီကိုအောင်ကျော်ထွန်းမင်းမွန်ချန်ကိုနှောင်းလင်းထွန်းဒီဇိုင်နာတွေဖြစ်တဲ့ဟိန်းဆက်ကိုစမ်းမွန်ပြီးရတနာနိုင်ဝဲဇေဇူးထက်နိုင် Final Evening ကောင်အတွက်အလှဆုံးကူညီပေးခဲ့တဲ့ခန်းဖိလစ်မိတ်ကပ်လင်းပေးကြတဲ့မင်းမီဂျက်စီရဟန်ထပ်ပိုင်ကဝင်းမင်းခန့်ဝိုင်းရှောင်းမီလီစတိုင်လစ်တွေဖြစ်ကြတဲ့ယူကိုစန်ပူတူဒီပညာရှင်တွေရဲ့ခွန်အားစိုက်ပေးမှုအားလုံးအတွက်ကျေးဇူးအမှတ်တရရနိုင်ပါပါဒီရက်တန်လာအပေးကြတဲ့ဒီရက်အဖေအမေရဲ့တငငချင်းနေအားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်ဒီကိုဘေးကနေပံ့ပိုးပေးပြီးတော့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအတွက်အမျက်ရှိနေပေးခဲ့တဲ့ဒီရက်ချစ်သူကိုချားလေးကိုလည်းအရင်ကျေးဇူးတင်ပါတယ်သူ့ရဲ့တိုက်တွန်းအပေးမှုကြောင့်ဒီနေရာထိရောက်ခဲ့တာပါအခုလက်တလုံးမှာတော့ဒီစိတ်ရောလူပါပင်ပန်းခဲ့တဲ့ပြခဏအနားယူပြီးအရင်လိုပေါ်ပါလွတ်လပ်မှုတွေနဲ့ပြန်လာခဲ့ပါမယ်အင်္ဂလိပ်လှပခဲ့တဲ့အတွက်ဒီအမြဲကျေးဇူးတင်နေမှာပါ Well of D ဆိုပြီးတော့သူမရဲ့ Facebook စာမျက်နှာမှာပြောပြခဲ့ပါတယ်ဒီကတော့သူမအနေနဲ့ Love for Kaibak ကောင်းနေကြောင်းရောအပိကြတဲ့ပြည်သက်တွေကြောင့်မှာအမတ်တွေကိုလှပစွာမျက်ခွင်ရောက်ခဲ့တယ်လို့ကျေးဇူးတင်စွာပြောပြခဲ့တာဖြစ်ပါတယ်ဆယ်ကျော်သက်အရွယ်လက်တက်စမ်းကျင်တဲ့အချိန်မှာမွေးရဲ့စေဝါကိုသုံးဆွဲခဲ့မှုတွေဆိုပြီးတော့ဝန်ခံလာခဲ့တဲ့တရုတ်ဆောင်ထူးကြောင်းကိုပေါ်ပြပေးပါမယ်တရုတ်ဆောင်ထူးကတော့ကလေးဘွားကဲကဘေးကိုစကားများစွာကိုရှိုက်ကွင်းနဲ့အမှုပညာလောကထဲမှာကျင်းလည်ခဲ့သူဖြစ်ပါတယ်။ထူးကတော့ပြီးခဲ့တဲ့လတွေကထုံးလင့်ပြသခဲ့တဲ့အဖြစ်အောင်တက်တဲ့ဇာတ်လမ်းတွေမှာလည်းထူးဆောင်ဆိုတဲ့ character နဲ့ပြည့်တတ်အားပေးမှုကိုရရှိပိုင်ဆိုင်ခဲ့ပါတယ်။ပြီးခဲ့တဲ့လတွေမှာလည်းရောင်ချောင်းကောင်းအတောင်20ရုပ်ရှင်ဇာတ်ကားမှာငွေရစီဝါသုံးဆွဲတဲ့ဖိုးသားဆိုတဲ့ character နဲ့တရုတ်ဆောင်ခဲ့တာဖြစ်ပါတယ်။ထူးကတော့အဆိုပါငွေရစီဝါသုံးဆွဲတဲ့ character အတွက်သူကိုယ်တိုင်လည်းအပြင်ဘက်တွေဘွားမှာမွေးရစီကိုသုံးဆွဲခဲ့မှုပြီးတော့သူ့အနေနဲ့အဆိုပါခံစားမှုကိုမကြိုက်နှစ်သက်တယ်လို့ကိုယ့်ရဲ့မောင်ရဲ့လူရက်ကိုလည်းလက်ခံပြီးတော့လမ်းမှန်ကိုရှောက်လန်းနိုင်ခဲ့တယ်လို့အင်တာဗျူးတစ်ခုမှာဖော်ပြနေလို့ဖြစ်ကြားခဲ့ပါတယ်။သူကတော့ဆယ်ကျော်သက်အရွယ်လက်တဲ့စမ်းကျင်တဲ့အချိန်မှာတကယ်ချင်းနေနဲ့မွေးရစီဝါကိုသုံးဆွဲခဲ့မှုတယ်လို့မကြိုက်တော့တဲ့အခါမှာလုံးဝမလုပ်ဖြစ်တော့ဘူးလို့ပြောပြလာတယ်ဖြစ်ပါတယ်။